လုပ်ငန်းတစ်ခုအောင်မြင်မှုဆိုတာ location ရွေးချယ်မှုကအင်မတန်မှအရေးပါပါတယ်ခင်ဗျာလူချင်းမင်းတို့ရဲ့ brand နဲ့ထုတ်ကုန်တွေကိုထင်ရှားပေါ်လင်စေဖို့အတွက် commercial pairing ကောင်းတဲ့တစ်ခုရှောက်ဖွင့်နေတဲ့ဆိုရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်ကလူချင်းမင်းတို့ရဲ့လုပ်ငန်းတွေကိုအဆင့်တန်းမြင့်မြင့်နဲ့ branding လုပ်နိုင်မဲ့ commercial pairing ကောင်းတစ်ခုနဲ့မိတ်ဆက်ပေးပါမယ်ခင်ဗျာကျွန်တော်အခုမိတ်ဆက်ပေးမယ့်ဗီဒီယိုလေးကတော့စီးပွားရေးခွင့်လန်းများနဲ့စီးပွားရေးလုပ်ငန်းစုကြီးများဝင်ရထားတဲ့ပြည်လမ်းမပေါ်မှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်နဲ့အတူထည့်ဝင်ကြည့်လိုက်ရအောင်ဒီဗီဒီယိုလေးကတော့မျက်နှာစာပေ80အနောက်ကို135ပုံမှာတိစောက်ထားတဲ့3တက်ဗီဒီယိုလေးပဲဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုလေးကတော့မြေကြီးပထမတက်ဒုတိယတက်အနေနဲ့ပါဝင်ပြီးအောက်မှာလည်းကားမြတ်ရန်နာလို့ရအောင် basement ကိုလည်းထည့်သွင်းတိစောက်ပေးထားပါတယ်ခင်ဗျာအခုကျွန်တော်မြင်တွေ့နေရတဲ့အတိုင်းမြေကြီးထားဆိုရင်တော့ကျွန်တော်တို့ဒီပေါ်တော့ hot type ပုံစံနဲ့ဖွဲ့စည်းထားပြီးတော့လူချင်းမင်းတို့ရဲ့ product တွေကို display ပြသဖို့အတွက်လုံလောက်တဲ့ area ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်အနောက်ဘက်မှာဆိုရင်လည်းအိမ်သာနှလုံးလည်းပါရှိပါတယ်ခင်ဗျာဒီဗီဒီယိုလေးရဲ့ပထမတက်နဲ့ဒုတိယတက်ဆိုရင်တော့အောက်ကမြင်ကြီးတက်အတိုင်း hot type ပုံစံနဲ့ဖွဲ့စည်းထားပြီးတော့လူချင်းမင်းတို့ရဲ့ product တွေကို display ပဲထပ်ပြမလားဒါမှမဟုတ်ရုံငန်းပဲထပ်ပြီးတော့ဖွဲ့စည်းနိုင်မလားစိတ်ကြိုက်ပုံဝင်နိုင်ပါတယ်ခင်ဗျာဒီ basement မှာဆိုရင်လည်းကားပါကင်15စီးဝန်းကျင်ရန်နာနိုင်တဲ့နေရာလေးတစ်ခုလည်းဖြစ်ပါတယ်ခင်ဗျာစီးပွားရေးကဘိုးချက်ချာကြပြီးလူစီကားတဲ့နေရာမှာတည်ရှိတာကြောင့်လူချင်းမင်းတို့ရဲ့လုပ်ငန်းကိုပုံမတောက်ပစီမှာတည်ချပါပဲခင်ဗျာဒီလိုနေရာကောင်းတွေကိုရယူဖို့အတွက်ကျွန်တော်တို့ Cosmo Heaven Real Estate ကိုခုပဲဆက်သွင်းလိုက်ပါခင်ဗျာ Apple Pay